One Channel ကိုကြည့်ရှုနေကြတော့မိတ်ဆွေများအားလုံးမင်္ဂလာပါခင်ဗျာ One Channel ကနေပြီးတော့အပတ်စဉ်ယူတော်မင်္ဂလာဟောဆန်းနေတဲ့လာစဉ်ကြတဲ့နေရာတွေကိုထုတ်လင်းပေးလေရှိပါတယ်ကျွန်တော်တို့ဘာမင်းသိန်းခါရတဲ့ပြီးရင်အောင်ခင်မြစ်ဖြစ်ပါတယ်ဒီတစ်ပတ်မတ်လ22ရက်ကနေပြီးတော့ကျွန်တော်28ရက်နေ့ထိတနင်္လာနေ့မွေးဖွားသူများအတွက်တပတ်တာယူတော်မင်္ဂလာဟောဆန်းကိုဟောကြားပေးတော့မှာဖြစ်ပါတယ်ဒီတစ်ပတ်အတွင်းမှာတော့တနင်္လာနေ့မွေးဖွားသူများမမျော်လင့်မဲနဲ့ကိုယ်အောက်လက်ငယ်သားတွေစန့်ကျင်တာမျိုးကိုယ်တော်လန်တာမျိုးတွေကြုံတွေ့ရတဲ့အချိန်ဖြစ်တယ်ကိုယ်ခိုင်းတဲ့လူအားပဲဖြစ်ဖြစ်ကိုယ့်ရဲ့အလို့သမားပဲဖြစ်ဖြစ်ကိုယ်နဲ့ပတ်သက်တဲ့လူအားပဲဖြစ်ဖြစ်ဒီလိုရံမျိုးတွေမှာကိုယ့်ကိုစန့်ကျင်တတ်တယ်ကိုယ့်ကိုတော်လှန်တတ်တယ်အဲ့တော့မမျော်လင့်မဲတဲ့စိတ်ညစ်စရာတွေရောက်လာတတ်တဲ့အချိန်တော့ဖြစ်နေတယ်ကိုယ့်ရဲ့လုပ်ငန်းတွေမှာအခက်အခဲတွေ့တတ်တယ်အလုပ်လျှောက်ထားလဲဆိုကျွန်တော်တို့အလုပ်လျှောက်တာလေးတွေမရဘူးဖြစ်နေတတ်တယ်အလုပ်တင်တာလေးတွေဆိုကျွန်တော်တို့မကြဘူးဖြစ်နေတတ်တဲ့ရက်တွေတော့ဖြစ်တယ်အဲ့တော့ဒီလိုရံမျိုးတွေမှာတော့ဘာတွေနဲ့ပတ်သက်ရင်ကောင်းလဲဆိုတော့ခီးသွွားရတာမျိုးတွေဆိုရင်တော့ကောင်းတယ်အဲ့တော့နိုင်ငံခြားနဲ့ပတ်သက်တဲ့ခီးမျိုးသွွားရတာမျိုးတွေခီးဝေးသွွားရတာမျိုးတွေဖြစ်တတ်တဲ့အချိန်တော့ဖြစ်ပါတယ်အဲ့တော့ဒီလိုရံမျိုးတွေမှာမျက်စိနဲ့ပတ်သက်ရင်ကျွန်တော်တို့သတိထားရတယ်မျက်စိတွေမုံတာမျိုးမျက်စိနဲ့ပတ်သက်ရင်ကျွန်တော်တို့ထိခိုက်တာထိခိုက်ဒဏ်ရာရတာမျိုးလေးတွေတော့ကျွန်တော်တို့သတိထားရတယ်အဲ့တော့ဒီလိုရံမျိုးတွေမှာတော့တနင်္လာနေ့မွေးဖွားသူများအတွက်ကဘာကောင်းလဲဆိုတော့ကျွန်တော်တို့ပညာရေးနဲ့ပတ်သက်တဲ့ဟာတွေကောင်းတယ်အမွေနဲ့ပတ်သက်တဲ့ကိစ္စတွေကြတော့ထူးထူးခြားခြားကောင်းနေတယ်အဲ့တော့တခုရှိတာတော့အရေးမကြီးပဲနဲ့ကိစ္စတွေကိုအကြောင်းပြုပြီးစကားများအတတ်တဲ့စကားပြောဆိုဖြည့်ရှင်းအတတ်တဲ့ဟာလေးတော့သတိထားရမယ်အဲ့တော့ဒီလိုရံမျိုးတွေမှာတနင်္လာနေ့မွေးဖွားသူများအတွက်အဓိကလေးစိတ်မောပြီးကျွန်တော်တို့ငွေကုန်စရာလေးတွေများတတ်တယ်ကိုယ်ကိုကြည့်မဲ့သူလေးတွေဝေးနေတဲ့ရက်ပဲဖြစ်ပါတယ်အဲ့တော့ပြောရမယ်ဆိုရင်တော့ဒီလိုရံမျိုးတွေမှာလုပ်ငန်းစည်းဝါးကျွန်တော်တို့တိုးချဲ့တာမျိုးလုပ်ငန်းစည်းဝါးအသက်ဆတာမျိုးဆိုရင်ကျွန်တော်တို့မလုပ်သင့်တဲ့ရက်တွေဖြစ်တယ်ချီးငားမဲ့ကိစ္စမျိုးချီးငားပြီးအာမခံမဲ့ကိစ္စမျိုးဆိုရင်တော့ဒီလိုရံမျိုးတွေမှာကျွန်တော်တို့မလုပ်သင့်ပါဘူးဘာဖြစ်လို့လဲဆိုတော့ဒီလိုရံမျိုးတွေမှာတနင်္လာသားသမီးတွေအနေနဲ့အဖြစ်တဲ့ကျွန်တော်အပြက်ကပုံများနေတဲ့သဘောတွေဖြစ်နေတဲ့အတွက်ကျွန်တော်တို့စည်းဝါးလုပ်ငန်းစည်းဝါးကျွန်တော်ပုံမှန်လုပ်သင့်တယ်ပုံမှန်မဲ့သွားသင့်တဲ့အချိန်တွေဖြစ်ပါတယ်အဲ့လိုမျိုးပဲချင်းကားပြီးအာမခံမကိစ္စတွေမလုပ်သင့်ဘူးချင်းကားပြီးအာမခံမကိစ္စဆိုကိုယ့်ပေါ်ခေါင်းပုံကြတတ်တယ်ကိုယ်ဆိုက်ရှင်းရတတ်တယ်ဖြည့်ရှင်းရတတ်တဲ့အခြေအနေမျိုးတွေဖြစ်သွားတတ်တယ်အဲ့တော့ကျွန်တော်ချင်းကားပြီးအာမခံမကိစ္စတွေကိုအထူးသဖြင့်တော့မလုပ်သင့်တဲ့ရက်တွေဖြစ်ပါတယ်အဲ့တော့ဒီလိုရံမျိုးတွေမှာတော့တနင်္လာနေ့မွေးဖွားသူများအတွက်ဘာတွေနဲ့ပတ်သက်ရင်အကျိုးရှိလဲဘာတွေနဲ့ပတ်သက်ရင်ကောင်းလဲဆိုတော့ကျွန်တော်အဝတ်ထည်နဲ့ပတ်သက်တဲ့ကိစ္စတွေနိုင်ငံခြားဘာသာကြားလူမျိုးကြားနဲ့ပတ်သက်တဲ့ကိစ္စတွေဓာတုဗေဒပစ္စည်းတို့ဓာတ္တုပစ္စည်းတို့လူမျိုးကြားဘာသာကြားနဲ့ပတ်သက်တဲ့ကိစ္စမျိုးတွေမြေတို့အမွေတို့ဖုန်းတို့ပညာရေးဘာသာရေးနဲ့ပတ်သက်တဲ့ကိစ္စတွေပဲတို့ပြောင်းလို့နဲ့ပတ်သက်တဲ့ကိစ္စတွေအဲ့ဒီကိစ္စတွေနဲ့ပတ်သက်ရင်တော့ဒီလိုရံမျိုးတွေမှာတော့ကျွန်တော်တို့အကျိုးရှိတဲ့အလုပ်တွေဖြစ်ပါတယ်အဲ့ဒီကိစ္စတွေကိုကျွန်တော်တို့လုပ်မယ်ကင်မယ်ဆိုရင်တော့ကိုယ့်အတွက်အကျိုးရှိအောင်မြင်ပြီးတော့အဲ့ဒီကိစ္စနဲ့ပတ်သက်ရင်တော့ပို့ပြီးတော့အောင်မြင်သေးရတဲ့ဓာတ်တွေဖြစ်ပါတယ်အဲ့တော့အဲ့ဒါတွေကတော့အကျိုးရှိအောင်မြင်ပြီးတော့ကျွန်တော်တို့ဘာတွေနဲ့ပတ်သက်ရင်တော့ကျွန်တော်တို့တတိထားရလဲဆိုတော့အတ္တံတုတ်တန်းနဲ့ပတ်သက်တဲ့ကိစ္စတွေအသီးအနှံနဲ့ပတ်သက်တဲ့ကိစ္စတွေရေထောကုန်ပစ္စည်းနဲ့ပတ်သက်တဲ့ကိစ္စမျိုးတွေနောက်အတန်တို့ဂီတတို့နဲ့ပတ်သက်တဲ့ကိစ္စမျိုးတွေကြောက်တို့ကားတို့ငါးတို့ကွန်ပျူတာကင်မရာနဲ့ပတ်သက်တဲ့ကိစ္စတွေအလှူမင်္ဂလာနဲ့ပတ်သက်တဲ့ကိစ္စတွေကုန်းတို့ခြံတို့ကြံတို့ကိုင်းတို့ငရုတ်တို့ငချောင်းငချမ်းနဲ့ပတ်သက်တဲ့ကိစ္စမျိုးတွေအဲ့ဒီကိစ္စမျိုးတွေနဲ့ကျွန်တော်ပတ်သက်တဲ့လူဆိုရင်တော့ကျွန်တော်တို့ပတ်သက်မယ်ဆိုရင်တော့သတိထားပြီးအလုပ်ကံဆောင်ရွက်တင်ပါတယ်အဲ့တော့ဒီလိုရံမျိုးတွေမှာတော့တနင်္လာနေ့မွေးဖွားသူများအတွက်ကျွန်တော်ရောင်းချင်တဲ့ပစ္စည်းရှိလို့ပဲဖြစ်ဖြစ်တခုတွေရောင်းမထွက်တဲ့ပစ္စည်းတွေရှိလို့ပဲဖြစ်ဖြစ်ကိုရောင်းချင်တဲ့ပစ္စည်းတွေရောင်းထွက်ချင်တဲ့ဆိုရင်ဒီလိုနေမျိုးမှာမပါလို့ရတယ်ဆိုတော့ဒီလိုရံမျိုးတွေမှာရောင်းချင်တဲ့ပစ္စည်းတွေဝယ်မဲ့သူအမြန်လာအမြန်ရောင်းထွက်ဆိုပြီးကျွန်တော်တို့တရကိုင်းတကိုင်းနဲ့ကိုရောင်းကျင်တဲ့ပစ္စည်းတွေကိုကျွန်တော်တို့တို့ထိရိုက်ခောက်ပေးမယ်ဆိုရင်ရောင်းကျင်တဲ့ပစ္စည်းတွေဝယ်မဲ့သူအမြန်လာပြီးအမြန်ရောင်းထွက်စေပါတယ်ခင်ဗျာအဲ့တော့ဒီလိုရံမျိုးတွေမှာကျန်းမာရေးနဲ့ပတ်သက်ရင်ကျွန်တော်တို့ဘာတွေသတိထားရလဲဆိုတော့သွေးနဲ့ပတ်သက်တဲ့ယောဂါ၊သွားနဲ့ပတ်သက်တဲ့ယောဂါလေးတွေတော့သတိထားရတယ်အဲ့တော့ဒီလိုရံမျိုးတွေမှာတော့အခြေအေးအိမ်တော်ရင်းနဲ့ကိစ္စနဲ့ပတ်သက်ရင်တော့ဟိုအခြေအေးကိစ္စရောအိမ်တော်ရင်းကိစ္စရောတော့ကျွန်တော်လိုက်လုံးညီတွေလေးတွေနေဖို့အရေးကြီးတဲ့ရက်တွေဖြစ်တယ်ကျွန်တော်ညှိမြနှိုင်းမြဖြစ်တတ်တဲ့အတွက်အခြေအေးအိမ်တော်ရင်းနဲ့ပတ်သက်ရင်ကျွန်တော်လိုက်လုံးညီတွေနေရမယ့်ရက်တွေတော့ဖြစ်ပါတယ်အဲ့တော့အကျိုးပေးကံကောင်းစေတဲ့ခန်းနံပါတ်တွေကတော့3954ဆိုတဲ့ခန်းနံပါတ်တွေဟာတနင်္လာသားသမီးများအတွက်ဒီလိုရံမျိုးမှာတော့အကျိုးပေးကံကောင်းစေတဲ့ခန်းနံပါတ်တွေဖြစ်ပါတယ်အဲ့တော့ကျန်းမာရေးနဲ့ပတ်သက်ရင်တော့ကျွန်တော်ခုနကပြောခဲ့တဲ့သွေးနဲ့ပတ်သက်တာလေးသွားနဲ့ပတ်သက်တာလေးမျက်စိနဲ့ဟာလေးတွေတော့ကျွန်တော်အထူးဂရုစိုက်မှာမဟုတ်ဘူးပေါ့နော်အဲ့ဒါလေးနဲ့ပတ်သက်ရင်တော့ကျွန်တော်တတိထားဖို့လိုတဲ့ကျန်းမာရေးနဲ့ပတ်သက်ရင်တတိထားဖို့လိုတဲ့ရက်ဖြစ်ပါတယ်အဲ့တော့ဒီလိုရံမျိုးတွေမှာတော့အရေးကြီးတဲ့ကိစ္စတွေအောင်မြင်ဖို့ပဲဖြစ်ဖြစ်ကျန်းမာရေးနဲ့ပတ်သက်တဲ့ကိစ္စအဆင်ပြေသွားဖို့ပဲဖြစ်ဖြစ်ဘာလို့ရလဲဆိုတော့ကျွန်တော်မုတ်ဖတ်တော့ငါတို့ဖျားရှင်ကိုယ်တော်မြတ်ကြီးကိုလေးလေးနက်နက်ကတ်လှုပ်ပြီးဆုတောင်းလိုက်ပါခင်ဗျာတနင်္လာနေ့မွေးဖွားသူများအားလုံးကျန်းမာချမ်းသာပျော်ရွှင်ကြပါစေခင်ဗျာနည်းနည်းထက်သွားရအောင်